ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့မှာတော့ထိတ်လန့်ခြောက်ခြားပွဲရကောင်းတဲ့ဖြစ်စဉ်တစ်ခုကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒါကတော့ကျန်သောတုတ်တန်ကြီးပြောင်းရွှေ့စဉ်ကကြုံတွေ့ခဲ့ရတဲ့ထူးခြားစမ်းကျင်မှုတွေဖြစ်ပါတယ်ရှင်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပသုတရတအစုံလုံးနေသူဖြစ်ရမယ်တဲထိတ်ရင်မှုကိုရေးစကြောင်းတွေကိုဆင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ဆိုတဲ့နီယောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ကျန်သောတုတ်တန်ဆိုတာကတော့မြန်မာပြည်မှာအကြီးဆုံးတုတ်တန်ကြီးပါကိုလိုနီခေတ်ကစောက်တည်ခဲ့တယ်လို့မှတ်သားခဲ့ပူပါတယ်1996ခုနှစ်ကျတော့မြို့တော်အင်္ဂါနဲ့မညီညွတ်တဲ့အတွက်တုတ်တန်ကိုပြောင်းရွှေ့ခဲ့ကြတာပါအဲ့ဒီတင်ငိုင်းပြောင်းတဲ့အချိန်မှာတော့ပြောပြထားသူရဲ့အသက်အရွယ်ဟာ90ဆယ်တန်းရောက်ပြီဆိုတော့ကောင်းကောင်းမှတ်မိနေတတ်တဲ့အရွယ်ဖြစ်နေပြီးခေါင်းထဲပေါ်လာတာလေးတွေပြောပြခြင်းနဲ့ဆိုပြီးသူကတော့တင်ငိုင်းပြောင်းရွှေ့ခြင်းရဲ့ဖြစ်စဉ်တွေကိုအခုလိုရေးထားပါတယ်တင်ငိုင်းပြောင်းမယ်ဆိုတော့သတင်းစာထဲမှာကြညာတွေခဏခဏတွေ့ရပါတော့တယ်အဲ့ဒီတင်ငိုင်းတွေကအုပ်စုတွေကိုတက်ဆိုင်သူဆွေမျိုးသားချင်းတွေဘဲရက်ကနေဘဲရက်တွင်လာရောက်တူးဖော်နိုင်ပါတယ်ရွှေပြောင်းနိုင်ပါတယ်ဆိုတဲ့အကြောင်းတွေပါတချို့တွေကလည်းကိုမိဘဘိုးဘွားတွေအယိုးတွေရွှေပြောင်းလိုက်တဲ့တုတ်တန်အစ်မပြတ်မြုံနံမို့သွားတူးကြတာပေါ့တချို့တွေကြတော့အရန်ကြာနေပြီဖြစ်တဲ့နှစ်ချို့အုပ်ကူကြီးတွေလည်းရှိပါတယ်တက်ဆိုင်သူတွေကိုယ်တိုင်မြမပြီးမှတော့မရှိတော့တဲ့အုပ်ကူကြီးတွေပါပန်းရှင်မရှိတဲ့ဂူးတွေအယိုးတွေကြတော့လေတက်ဆိုင်ရကပဲရှင်းလင်းပြစ်လိုက်ရပါတယ်အဲ့ဒီတော့ကျွန်တော်တင်ဆိုင်တွေကိုအသက်6နှစ်မပြည့်ခင်လောက်မှစရောက်ခုခဲ့တဲ့ကိုယ်ရည်ဖြစ်ရစံကြွေပြောပြဘူးသူကသူ့ရဲ့အဖိုးကွယ်လို့တော့အတုပအခမ်းနာတဲ့ကိုလေရောရောင်ပါသွားတာပေါ့လို့စတင်ပါတယ်အဲဒီနောက်ပိုင်းတော့အမျိုးတွေကတေဆုံးတဲ့လူတွေကိုအကြောင်းပြုပြီးရောက်ဖြစ်ခဲ့ပါတယ်စံချောင်းပတ်သွားလို့အဖေအဲ့ဒီဘက်ကကားဖြတ်မောင်းရင်ကျိုးပြက်နေတဲ့အုတ်တိုင်းကြီးနဲ့ကျန်သောတုတ်တန်ဝင်းကြီးကိုအတွေးပေါင်းစုံနဲ့ငေးကြည့်နေမိပါတယ်သူ့ဝင်အဝင်ကတန်ကိဝါကြီးဆိုတန်ကြီးတွေတက်လို့မြမအတန်ဝင်းကြီးကြော်လာပြီးဆိုရင်အခုမန်လေး FM ဂျုံတို့မူရစ်နှိမ်နေပြလိုက်လို့ရှိတယ်နားကစားပြီးအခုညောင်မင်းကိစ္စဖြစ်နေတဲ့ဂရဲရက်နေတဲ့ Time City ဆိုတာဒီဟာကျွန်တော်တုတ်တန်ဝင်းကြီးဖြစ်ပါတယ်တကယ်ကိုအကြီးကြီးတဲ့မှာမှအပင်ကြီးတွေနဲ့အုပ်ဆိုင်နေကြတာပါခုတ်ခုတ်ပင်လို့တက်တန်းရင်အပင်ကြီးတွေကလည်းအများကြီးရှိပြီးအဲ့ဒီဟန်သာဝရီအဝိုင်းကိုမပတ်ဖဲနဲ့ညဘက်ချိုးချလိုက်တာနဲ့အမတန်ကြီးမားတဲ့တရုတ်အုပ်ကူဝိုင်းဝိုင်းကြီးတွေကိုတွေ့ရမှာဖြစ်ပါတယ်တကယ်ကိုကနုတ်တွေပန်းတွေနဲ့အခိုင်ခန့်ဆောက်ထားတဲ့တရုတ်အုပ်ကူကြီးကြီးတွေပါအဲ့ဒီကူကြီးတွေကြားထဲမှာစုပ်ပြက်နေတဲ့တဲတွေလည်းအများကြီးရှိပြီးထမိန်တွေလှမ်းထားတာကလေးတွေကူကြားတဲ့ပြေးလွှားဆော့ကစားနေတာတွေကိုလည်းမြင်တွေ့ရပါတယ်သူတို့ကလူတွေပြင်းတဲ့သူတွေဖြစ်ပြီးလူတွေတွေစီကအဝတ်အစားတွေချူယူကြပါတယ်ပန်းကားစပြန်ယူပြီးစိုက်မှပြန်သွင်းကြတဲ့အဲ့ဒီလူတွေကိုတစ်ခေတ်တစ်ခါအခါကတော့မင်္ဂလာမရှိတဲ့အလုပ်လုပ်သူတွေဆိုပြီးလူရမသွင်းခဲ့ကြတော့ပါဘူးရှင်အဲ့ဒီနောက်မှာကြည်ပြင်းခဲ့ဘူးသူတွေပြောတာကတော့ကျွန်တော်တုတ်တန်ဟာမကောင်းမှုတွေကြီးစိုးတဲ့အရက်တဲ့ဈေးပေါ်ဆုံးပြည်တဲ့စားကိုရှာမလားဒီတဲတွေထဲမှာရှိပါသေးတယ်စေးကြောက်ရှူမလားလောင်ကစားလုံမလားလင်းငါမပေါ်တဲ့ကလေးတွေကိုလာပစ်တာကြည့်မလားလူမိုက်တွေမိုက်ကြီးခွဲကြတာကိုကြည့်မလားအချင်းချင်းအပြောင်ရှင်းကြတာကြည့်မလားအကုန်လုံးလို့ရတဲ့နေရာဖြစ်ပြီးတရေမွေးတဲ့အောင်လန်းစရာတွေလည်းရှိပါတယ်တရောင်းစားတွေအနူးလို့ခေါ်တဲ့ချီတိုလက်တို့အနာကြီးယောဂတဲတွေကလည်းအဲ့ဒီတဲတွေထဲမှာရှိကြပါသေးတယ်ရှင်ညမောင်လာတာနဲ့အမြဘသူမှမတွားရဲတော့တဲ့နေရာမှာရင်းနှံစီမိရင်ကလေးတွေမှိတ်တုပ်လင်းနေတဲ့တဲကလေးတွေကတော့သူနီးသူဟန်နဲ့အလုတ်ဖြစ်နေကြလိမ့်မယ်လို့ထင်ပါတယ်ဒီနေရာကိုလူတွေကြောက်ကြပါတယ်သူတို့အတွက်အလုတ်ဖြစ်လေဒါကြောင့်ထောက်လန့်မှုမျိုးစုံကိုလည်းသတင်းတွေလွှင့်ထားကြပါသေးတယ်ဒီတုတ်တန်အရှိမအထက်တန်းကျောင်းတစ်ကျောင်းရှိပါတယ်သူအရှိကအတုပရိနေ့တိုင်းဖြစ်နေတော့တခြားကျောင်းကကျောင်းသားတွေကစနောက်ပြီးအလောင်းစီသူကျောင်းလို့ခေါ်ပြန်ပါတယ်သူပြီးမှတော့ခေါင်းရောင်းနဲ့ဆိုင်တွေရှိပါတယ်။အဲ့ဒီမှာပန်းရောင်ဆက်ကူစရင်းနဲ့အခေါင်းအလှဆင်နေကြတဲ့လွှမ်းစာတိုက်ပြီးအခေါင်းလုံနေကြတဲ့မိသားစုလုပ်ငန်းတွေအမြဲတွေ့နေရပါတယ်။သူတို့တွေကိုလည်းအဲ့ဒီခေတ်တုန်းကတော့ခွဲခြားဆက်ဆံရခံရတဲ့လူတွေတဲကလူဒန်းစားတည့်ရမှာပါပါတယ်။
ဒလောက်နှစ်ပေါင်းများစွာရှိနေခဲ့တဲ့ဒလောက်ကြီးတဲ့နေရာကြီးတစ်ခုလုံးကိုမြေလံပြီးပြောင်းရွှေ့ပြစ်မယ်ဆိုတာတကယ်တော့စိတ်ဝင်စားစရာမဟုတ်ပါလားရှင်။ပိုင်ရှင်မရှိတဲ့ဂူတွေဖယ်ပြစ်လိုက်တာ၊တစ်ပင်တွေခုတ်ပြစ်လိုက်တာ၊အယိုးတွေဖယ်ပြစ်လိုက်တာမျိုးကလွဲပါတယ်။ဒါပေမဲ့မမြင်ရတဲ့ပရလောကသားတွေကိုဘယ်လိုရွှေ့ပြောင်းချမှာပါလဲ။သူတို့လည်းအဲ့ဒီနေရာမှာနေနေကြတာနေရာလောက်ကတော့မလောက်တော့ပါဘူး။နေရာအတွက်ကတော့ရန်ရှာခံမှာပါ။ပါဝါကြီးသူကပါဝါနည်းသူကိုအနိုင်ကျင့်တာတွေအများကြီးပဲရှိပြီးတစ်ပင်ရဲ့အကိုင်းတည်တည်လေးတွေမှတော့အပြည့်ဖြစ်ပြီးကျမတို့တွေမမြင်ရလို့ဆိုတဲ့တရားဟောတွေမှလည်းရှိကြပါတယ်။မင်းမိန်အာနာရကြတော့သူတို့လွန်ဆန်လို့မရတော့ပါဘူး။အစိုးရဆိုတာမင်းထဲမှာပါတယ်မဟုတ်ပါလား။အဲ့ဒီတော့တင်းကြိမ်ပြောင်းတဲ့အခါအကျွတ်မလွတ်တဲ့သူတွေရဲ့မင်းတို့လည်းဒီမှာနေခွင့်မရှိတော့ဘူး။နေရာပေးမယ်ပြောင်းကြတော့ဆိုပြီးပြောင်းခိုင်းလိုက်တော့ဟုတ်မဟုတ်တော့မသိပါဘူး။သူတို့ကိုနေရာပြောင်းတော့ညဘက်ဆိုရင်အဲ့ဒီနာဖျောင်းနိုင်လို့ဘာလို့တော့အသားစိတ်ငါးစိတ်တွေပြင်ဆင်ပြီးခေါ်တဲ့ကားပေါ်တက်ကြဟေးဆိုရင်ကားကြီးဟာဤကနေဤကနေဖြစ်သွားပါတဲ့အဲ့ဒီလိုနဲ့ရက်တစ်ခုထိတတ်မှတ်ပြီးတနည်းအားကိုပို့ဆောင်ပြောင်းရွှေ့ခဲ့တယ်လို့ကြားဘူးပါတယ်အဲ့ဒီနေရာကိုတော့ကျွန်မမပြောပြတော့ပါဘူးနော်ပြောင်းမိမဲ့လည်းအကုန်ပါချင်မှလည်းပါမှာပေါ့လေမကြားတဲ့သူမသိလိုက်တဲ့သူခီးလွန်နေတဲ့သူတွေလည်းရှိနိုင်တာပဲမဟုတ်ပါလားပရလောကကိုမြင်ရတဲ့ပုဂ္ဂိုလ်တူပြောတာဆိုရင်သူတို့ကကိုရီလိုပဲသွာလာနေကြတာတော့အများကြီးပဲတဲ့အများနဲ့သက်ဆိုင်တဲ့နေရာတိုင်းမှာသူတို့တွေဟာရှိကြပါတဲ့ဒီငံမင်းကိစ္စလူပြောများနေကြတော့အော်ပြောင်းတဲ့အထဲမပါသွားကြသူတွေများလားလို့ကျမကတော့တွေးမိပါတယ်ပြီးတော့ဒီပင်ဟာကျမတို့တည်ထားတဲ့အပင်များလားဆိုတာပါကိုရီငယ်စဉ်ကဒါမျိုးဆိုငငယ်ကလေးကမျက်လုံးကိုပြူပြီးစောင့်ကြားတဲ့ကရင်တထိတ်ထိတ်နဲ့နားထောင်တတ်တဲ့လူမျိုးပဲဖြစ်ပြီးတိတ်ကိုစိတ်ဝင်စားတာပဲဖြစ်ပါတယ်ရှင်ဘူတုတအနေနဲ့ပြန်လဲလို့မျှဝေပေးလိုက်ရခြင်းပဲဖြစ်ပါတယ်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်ကျန်ကုန်ကျွန်တော်တင်ညာကြီးရွှေပြောင်းခဲ့စဉ်ကကြုံတွေ့ခဲ့ရတဲ့ထူးခြားစမ်းကျင်မှုတွေနဲ့ပတ်သက်ပြီးကောမန့်မှာလည်းဝင်ရောက်ဆွေးနွေးပေးခဲ့ကြပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်ရှင်။အဲ့ဒီတင်ညာကြီးနဲ့ပတ်သက်တဲ့ဖြစ်စဉ်တွေဟာလူအယောက်တရာမှအယောက်တရာလုံးထူးခြားအော်ဖွဲ့ရမျိုးစုံနဲ့စိတ်ဝင်စားစရာတွေကောင်းလှပါတယ်။အုတ်ကူတွေတဲ့ကနေထွက်လာတတ်တဲ့မချွတ်မလွတ်သေးသူတို့ရဲ့ပုံရိပ်များနဲ့တူသက်ဆိုင်သူတွေဆွေမျိုးသားချင်းတွေရွှေ့ပြောင်းလိုက်လို့ကျွလွတ်သွားသူတွေရဲ့ပြန်လည်မြုံနှံဖို့တွာလာနေကြသူတွေကိုကြီးထဲမှာလှုပ်ရှားနေတဲ့ဝိညာဉ်တွေကျွန်တော်တင်ဆိုင်တဲ့အကြောင်းတွေဟာယနေ့ထက်တိုင်းပြိသက်တွေကြမှာကောလာဟလအမျိုးမျိုးနဲ့စိတ်ဝင်စားဖွယ်ရအကြောင်းတစ်ခုဖြစ်ခဲ့ပါတယ်ဒီထဲကအပင်ကြီးကြီးတွေကိုခုတ်ပစ်လိုက်ပြီးအခုလိုကုတ်ကိုပင်လိုတက်တန်းရဲ့ပင်ကြီးတွေဟာလည်းများစွာခုတ်ချိုးဖဲ့ခြင်းခံခဲ့ရတာပဲမဟုတ်ပါလားရှင်ပြိသက်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီအချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲအိမ်မက်လှလှမနိုင်ကြပါစေရှင်